တောင်စင်11နိုဝင်ဘာအက်အက်ဇီဘီရှင်လို့အမည်ပေးထားတဲ့2017နိုဝင်ဘာပကြီးပြပွဲကိုဗဟန်းမြို့နယ်ကိုမင်းကိုချင်းလမ်းမှာရှိတဲ့ရန်ကုန်ပကြီးပဘူးကျောင်းဟောင်းရေခဲဆိုင်မှာဒီကနေ့ခင်းကျင်းပြသထားပါတယ်ပကြီးမွန်တက်ခင်မောင်ကျော်ဦးလာထွန်းတန်းစင်မင်းကြီးမျိုးကျော်အောင်စင်မြင့်အောင်မြင့်မောင်ဝင်းတင်ဝင်းစောစောနဲ့နန္ဒစားတဲ့ပကြီးဆရာဆက်နှစ်ဦးစုပေါင်းရေးဆွဲထားတာဖြစ်ပါတယ်။ဩနမရတော့ပါပေါ့။ကောင်းစင်ကြီးပါလေ။ကောင်းစင်ကျောင်းတငယ်ရေးပဲ။ကောင်းစင်ကသူ့ပွဲဦးလို့ဒီလိုသားသူ့သားလို့တော့ဒီဘက်ကတတိကိစ္စလေးရှိတော့သူတယောက်တည်းနဲ့ဟောဒီတော့မနိုင်ဘူးမနိုင်တော့အဲ့လေတကယ်ကြီးစူကြရင်ဆိုတော့တကယ်ကြီးလိုက်စုလိုက်တော့ကိုင်းကကြောင်းစင်းတဲ့လူတွေဆိုတဲ့ပကြီးကြောင်းကြောင်းစရာကြီးပါအဲ့ဒီပကြီးပြပွဲမှာစီစီရေစီအခရိုင်းလစ်စတဲ့ပကြီးကားစုစုပေါင်း83ကားပြသထားပါတယ်နိုဝင်ဘာ9ရက်နေ့ကနေ10ရက်နေ့ထိ6ရက်ကြာခင်းကျင်းပြသမှာဖြစ်ပြီးမနက်7နာရီကနေညနေ4နာရီထိပြသထားမှာပါအဲ့ဒီပကြီးပြပွဲကိုစိတ်ပါဝင်စားတဲ့သူအများစုလာရောက်ကြည့်ရှုနိုင်တယ်လို့သိရှိရပါတယ်ရှင်။